မြောက်ကိုရီးယားနိုင်ငံမှာဖျားနာမှုဖြစ်စဉ်တိတိကျကျမှခွန်တန်းမြင့်တက်လာချိန်မှာကောင်းဆောင်ကင်ဂျုံအွန်ကအစိုးရတာဝန်ရှိသူတွေရဲ့ပေါ်ဆမှုနဲ့ပြင်းထန်မှုတွေကနိုင်ငံရဲ့ကိုရိုနာဗိုင်းရပ်စ်ကူးစက်မှုကိုပုံမဆိုးရစေရလို့ပြောကြားခဲ့ကြောင်းနိုင်ငံပိုင်မီဒီယာမှာမေလ18ရက်ကဖော်ပြထားပါတယ်။မြောက်ကိုရီးယားဟာလွန်ခဲ့တဲ့သတင်းပတ်က၎င်းရဲ့ပထမဆုံးကိုရိုနာဗိုင်းရပ်စ်ကူးစက်မှုဖြစ်စဉ်တွေကိုတရားဝင်ထုတ်ဖော်ပြောကြားခဲ့ပြီးအဲ့ဒီချိန်ကလေးကအိုမီကရွန်မျိုးကွဲဗိုင်းရပ်စ်ကြောင့်ကိုယ်စက်မှုများတဟုန်ထိုးမြင့်တက်လာခဲ့ပြီးကပ်ရောဂါစတင်ချိန်ကလေးကနှစ်နှစ်ကြာတားဆီးပိတ်ဆို့မှုတွေနဲ့ရောဂါမကူးစက်စေဖို့ထိမ့်သိမ်းလှုပ်ရှားမှုမှာကြာရှုံးခဲ့ပါတယ်။အာနာယပါတီရဲ့ပေါ်လီဘူရိုအစည်းအဝေးအတွင်းကင်ကအကြက်တဲကိုဖြည့်ရှင်းနိုင်မှုနိုင်ငံရဲ့စွမ်းဆောင်ရည်ဟာရင့်ကျက်မှုမရှိတဲ့အပြင်အစိုးရထိတ်တန်းတာဝန်ရှိသူတွေရဲ့အပြစ်သဘောမဆောင်တဲ့သဘောထားပေါ်ရမှုနဲ့တက်ကြွမှုမရှိခြင်းတို့အပေါ်ပြစ်တင်ပြောကြားခဲ့တယ်လို့နိုင်ငံမှာ KCNA သတင်းမှဖော်ပြခဲ့ပါတယ်။မြောက်ကိုရီးယားမှာမေလ18ရက်ညနေခင်းအချိန်အထိဖျားနာသူအသစ်အရေအတွက်23,280စံချိန်တင်ရှိခဲ့တာကြောင့်ဖျားနာသူစုစုပေါင်း13,900တန်းရှိလာကောဖျားနာမှုကြောင့်သေဆုံးသူပေါင်း62ဦးရှိရလို့ KCNA ကထုတ်ပြန်ခဲ့ပါတယ်။သို့သောနိုင်ငံပိုင်မီဒီယာမှာဗိုင်းရပ်စ်ကူးစက်ခံရကြောင်းစစ်ဆေးတွေ့ရှိသူအရေအတွက်နဲ့ဗိုင်းရပ်စ်ကြောင့်သေဆုံးသူမြင်းများရှိကြောင်းအတိအကျဖော်ထုတ်ပြောကြားထားခြင်းမရှိပေမဲ့မြောက်ကိုရီးယားဟာယင်းအတိုင်းအတာမှာဗိုင်းရပ်စ်ကူးစက်ခံရခြင်းရှိမရှိစစ်ဆေးဖို့နဲ့ရောဂါကူးစက်မှုကိုလုံးဆောင်မှုရုန်းကန်ရလိမ့်မယ်လို့ကြမ်းကြင်သူများကသုံးသပ်ထားကြပါတယ်။မြောက်ကိုရီးယားရှိဆေးရုံတွေမှာဆေးဘက်ဆိုင်ရာအသုံးဆောင်ပစ္စည်းရှာပါမှုအထူးကျက်မှတ်ကူးစက်ဆောင်ယူနစ်နေပါမှုနဲ့ COVID-19 ကူးစက်ဆေးသို့မဟုတ်ဗိုင်းရပ်စ်ကူးစက်ခံရခြင်းရှိမရှိလူအစုလိုက်ဆက်စိမ့်နိုင်ခြင်းမရှိမှုတို့နဲ့အတူမြောက်ကိုရီးယားဟာကမ္ဘာအဆိုးဆုံးကျန်းမာရေးဆောင်ရှောက်မှုစနစ်ရှိတဲ့နိုင်ငံတွေမှာအပါအဝင်ဖြစ်တယ်လို့ကြမ်းကျင်သူတွေကပြောကြားခဲ့ပါတယ်။